အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့ဒီကနေ့အစီအစဉ်မှာဒါခရစ်စတီယာနိုရော်နယ်ဒိုရဲ့အနာဂတ်အသင်းကထွက်ခွာခွင့်တောင်းဆိုတဲ့နာမည်ကျော်စူပါစတားတယောက်အသင်းမှာဆက်ရှိမလားအသင်းပြောင်းရွှေ့သွားမလားဘာဒီဆက်ဖြစ်မလဲဆိုတဲ့အကြောင်းတွေကိုအဓိကဆွေးနွေးမှာပါကျွန်တော်ရဲ့အတူပါဝင်ဆွေးနွေးပေးမယ်သူကတော့ညီမငယ်အိန္ဒာလင်းလင်းပါညီမရေမင်္ဂလာပါကိုချမ်းမင်္ဂလာပါပရိသတ်များအားလုံးလည်းမင်္ဂလာပါရှင့်ဆိုတော့ဒီတစ်ပတ်ကတော့ညီမတို့ကအခုလက်တလုံးမှာဟစ်ဖြစ်နေရဲ့ Ronaldo ဒါ Manchester United မှာဆက်ရှိမလားမရှိဘူးလားဘယ်အသင်းရောက်မလဲဒါတွေကိုအရန်စိတ်ဝင်စားနေကြတဲ့ကာလဖြစ်တော့ဒါနဲ့ပတ်သက်ပြီးဒီကပရိသတ်တွေအတွက်တင်ဆက်ပေးချင်ပါသေးတယ်ဆိုတော့အရင်ဆုံးညီမကတော့မေးမြန်းသူဆိုတော့မေးမြန်းရမှာပေါ့နော်ဆိုတော့ Ronaldo ကအခုလက်တလုံးမှာတော့ဟိုညီမထင်တာတော့50-50 ပေါ့နော်မသေးကြသေးရဲ့ current ကာလမှာတော့ဒီ Manchester United အသင်းနဲ့တူရှိဖို့50-50ဆိုပြီးတော့ပြောလို့တော့ရတယ်ဒါပေမဲ့ညီမရဲ့အသက်တိုးတက်အောင်မြင်ရဆိုလို့ရှိရင်သူ့ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်အရဆိုသူကအသက်အရွယ်ကလည်းဒါအမှန်တိုင်းပြောမယ်ဆိုလို့ရှိရင်အသက်ကာလအပိုင်းခြားတစ်ခုကိုရောက်နေပြီဆိုတော့သူ့ရဲ့ကစားသမားဘဝဆက်ကြံမှုအချိန်ကလည်းတိတ်မရှိရတဲ့ကာလမှာခုနပြောသူလည်းပြောမယ်ဆိုချန်ပီယံလိဖလားလည်းသူလည်းကြားသွားချင်မယ်ဆိုတော့သူ့ရဲ့ဒီတိတ်မကြံတော့တဲ့ကာလတခုမှာကစားသမားဘဝဆိုတော့ပြီးတော့တခြားသောသူ့ရဲ့ကြံတဲ့ကာလမှာအောင်မြင်တဲ့အသင်းမှာပဲသူဆက်ပြီးတော့ဖြတ်တန်းခြင်းနဲ့ဆိုတော့ Manchester United ရဲ့အခုလက်ရှိ current အနေထားအရဆိုသူ့အတွက်အရင်ခုနပြောသူပေါ့နော်သူ့ကိုအများကြီး supportive ပေးနိုင်မဲ့ club အသင်းမဟုတ်တော့တဲ့အတွက်သူ့ပြောင်းမလားဆိုရင်လည်းဒါပြောင်းဖို့အနေထားကရှိရဲ့ပြောမပြောင်းဘူးဒီမှာဆက်ရှိဖို့ဖြစ်နိုင်လားဆိုတော့လည်းmaybe ဖြစ်ကောင်းလည်းဖြစ်နိုင်တယ်သူရဲ့အသင်းဟောင်းလေးဖြစ်တယ်သူပြီးခဲ့တဲ့စီဇန်ကလည်းကစားခဲ့တယ်အသင်းမှလည်းခြေစွမ်းပြခဲ့တဲ့ကစားသမားဆိုတော့ဒီနှစ်ခုကြားထဲမှာလွန်ဆွဲနေတဲ့အနေအထားမှာဒါရော်နယ်ဒိုဘယ်လိုဆုံးဖြတ်သွားမလဲဒါအရန်စိတ်ဝင်စားဖို့ကောင်းတယ်ဆိုတော့ညီမအနေနဲ့ပြောမယ်ဆိုရင်ညီမကတော့အသင်းပြောင်းဖို့ရှားကန်တော့ပုံများမယ်လို့ထင်တယ်ဆိုတော့အကိုအနေအထားနဲ့ရောအကိုဘယ်လိုမျိုးသုံးသပ်မိလဲကိုခရစ်စတီယာနိုရော်နယ်ဒိုကိုကျွန်တော်တို့ဒါပြီးခဲ့တဲ့နွေရာသီကနေသူဒီကလပ်ကိုပြန်လာတဲ့အချိန်ကစလို့ဒီသင်းနဲ့သူအောင်မြင်ခြင်းနဲ့ဒီသင်းမှာသူဒါစွမ်းဆောင်ရည်ကောင်းတဲ့သူ့ရဲ့ကြောပြန်ချီတော့သူအကောင်းဆုံးပေးဆက်မယ်လို့ပြောတယ်တကယ်တော့မျော်လင့်ထားသလိုမျိုးသူ့ရဲ့ပင်ကို individual တကူရည်စွမ်းရည်ကတော့ okay ပဲမဲ့ဒါအသင်းလိုက်အသင်းအတွက်အောင်မြင်ပိုင်းမှာတော့အသင်းကိုယ်တိုင်ကအခြေအနေဆိုးဝါးဆုံးဖြစ်တဲ့အချိန်မှာတော့သူအတွက် struggle ဖြစ်လို့တသင်းလုံးအတွက်ဆိုးဝါးဆုံးရာသီနဲ့အဆုံးတက်ခဲ့တယ်ဆိုတော့အခုRonaldo ထွက်မယ်လို့ transfer request လုပ်လိုက်တဲ့အဓိကရည်ချက်ကတော့ရှင်းပါတယ်။ဂလီဇာမိသားစုက transfer window မှာအယန်းကိုဒါ floater တက်ပူပြီးတော့နှိကွေးနေတဲ့ပုံစံ transfer activity မှာ Manchester United က ambition ကတော်တော်လေးကိုနည်းနေတယ်ဆိုတော့အချက်တွေကိုသူကသဘောမကျအောင်ဗျာ။ဥမာပြောရင်ဗျာပြီးခဲ့ရသည့်အယန်းဆိုးွားတဲ့အခြေအနေကြီးဂျားတွေကနေအခုသူတို့ pre-season တို့မရောက်ခင်မှာအခု training နေဒါ club ကနေ holiday သွားကြတယ်အဲ့ဒီမှာဒီအသင်းကဆူဆူဝါနဲ့အဲ့ဒီမှာပုတ်ပါထွက်သွားပြီးလင်ကထွက်သွားပြီးမာတာထွက်သွားပြီးတစ်ဖက်ကဒီမာတီထွက်တဲ့ကဘာနီထွက်တဲ့ဒါမှမဟုတ်အများကြီးထွက်သွားတဲ့အချိန်မှာသူ့စိတ်ထဲမှာโอเคမနစ်ကတော့ငါတို့တော်တော်လေးအချိန်ဆိုးခဲ့တယ်ဆိုတော့အခုဒီထွက်တဲ့လူတွေထွက်သွားပြီဘသူတွေဝင်မလဲသူကြည့် nothing သူမျောလင်းထားတာက expectation ကလက်ကျန် remaining season မှာ Manchester United နဲ့ Europa League campaign at least ဖလားပြိုင်ပွဲတွေကို challenge လုပ်မယ်အစင်တန်းlevel အဆင့်တစ်ခုနဲ့သူရက်တည်မှုတားပေမဲ့ club သင်းရဲ့ ambition က nothing ဒီချက်တွေကသူ့ဘောကိုအများကြီးစိတ်ကြောင်းစေတယ်ဆိုတော့ maybe club သင်းကိုတနည်းတစ်ပုံနဲ့ဒါ pressure ပေးတာလည်းဖြစ်နိုင်တယ်လို့တနည်းတစ်ပုံနဲ့သူထွက်ဖို့တောင်းဆိုတာဖြစ်နိုင်တယ်ညီမခုနပြောလို့ပေါ့အသက်ကလည်း30ခုဆိုဒီထက်လည်းကြီးတာမငယ်စရာမရှိတော့ဘူးဆိုတော့ highest level မှာသူ့အနေနဲ့ဆက်ကစားဖို့ဆိုရင်အသင်းပြောင်းဖို့ဖြစ်မယ်ဒီနေရာမှာသူ့အတွက်ကဒီ champion league မှာကဒီ140ရှိတယ်လီယိုမက်ဆီနဲ့သူ15ခုပဲကွာတယ်ဆိုတော့တကယ်လို့တရားသီးမကစားနိုင်လို့ရှိရင်မက်ဆီက5ခုနဲ့10ခုကြာရသွားရင်တော့မကြံလာတော့တဲ့အချိန်မှာသူ့ရဲ့ record အတွက် danger ဖြစ်လာနေတယ်ပြီးတော့နောက်တစ်ခုကသူကိုယ်တိုင်ကလည်းအမြင့်ဆုံးဆူပါတွေကိုဖတ်လို့ခြင်းနေဆိုတဲ့အချက်တွေက Ronaldo ပေါ့ဒါဆုံးဖြတ်ချက်အများကြီးဖြစ်လာစေတယ်ဆိုတော့ဒီသင်းကိုချစ်တယ်ဒီသင်းမှာဆက်နေခြင်းပဲလေဒီသင်းဟာသူ့အတွက်အောင်မြင်မှုရဖို့အတွက်အခုမှစပြီးတော့ပြန်ပြီးrebuild လုပ်ရမယ့်အသင်းမှာသူကနောက်ထပ်တစ်နှစ်လောက်အချိန်ကုန်ပြီးတော့စောင့်နေရမယ့်အစား ready made အောင်မြင်နိုင်တဲ့အသင်းကိုသူရွေးချယ်ခြင်းတဲ့သဘောမျိုးရှိတယ်။အဲ့ဒီ chat က Ronaldo ကိုယ်တိုင်ကစဉ်းစားလာပြီးတော့ okay club ကလည်းဘာ ambition မှမဖြစ်မရှိဘူး။အခုပြီးခဲ့တဲ့ရာသီကလည်းအရန် crap ဖြစ်တဲ့ club ကိုငါက pre-season တို့ရောက်တော့မယ်။လူရသီပြန်လာတဲ့အချိန် holiday ပြန်လာတဲ့အချိန်မှာဒီလူစင်းတိုင်းပဲရှိတယ်။ပြောင်းလဲဆိုလို့လူပြတယောက်ပဲရှိတယ်။ဆိုတော့ငါအတွက်ဘာရှိမှာလဲ။သူအားလုံးစဉ်းစားပြီ။အဲ့ဒီကြောင့်သူက okay transfer request လုပ်လိုက်တယ်။
so i dual reaction နေနဲ့ united ကအဲ့မတန်ခင်လေးမှာ tyler marasia ဆိုတဲ့ charlie လေးကြောင့်ခေါ်ပြီးအချိန်မှာ christian erison ကိုခေါ်လိုက်တယ်ဒါပေမဲ့ response ကတကယ်ပိုကောင်းတဲ့ response ကိုသူလိုချင်တယ်ဒါကြောင့်အခုဆိုရင်ကြည့်ပါ christian ronaldo က manchester united ရဲ့ဒါတနင်္လာအင်ကာပေါ်ဘူးပုံမှန်အပြည့်ဆိုရင်သူကတနင်္လာနေ့မှာ club ကို report လုပ်ရတယ်ကိုဗစ်ကာလာတော့ဆိုရင်ပထမဆုံးနေ့ကို report လုပ်ရတယ်ကိုဗစ်ဆေးရတယ်ဘာညာပေါ့အခုကကိုဗစ်ကာလာနဲ့တော်တော်လေးကိုလုံသွားပြီဖြစ်တဲ့ကြောင်း club ကို report လုပ်ရတယ်ပြီးတာနဲ့အင်ကာပေါ်ဘူးကြာပြီဇက်တိုက် pre-season တို့အတွက် training စင်တောက်ကြနေ့မှာဒီဘန်ကောက်ကို fly လုပ်မယ်ပြီးရင်ဒါကျွန်တော်တို့လီဗာပူးနဲ့ pre-season တို့စကံမယ်ပြီးရင် united ရဲ့ဒါ new year ပွဲစဉ်တွေတောက်လျှောက်ဆက်သွားမယ်ဒါ united ရဲ့ plan နဲ့သူ့ရဲ့ plan ဒါပေမဲ့အခုလောလောဆယ်တနင်္လာအင်ကာဟိုလူ3ရက်ဆက်တိုက် training ကို personal reason နဲ့သူမသွားခဲ့ဒါကိုကြည့်ချင်းအပြည့် ronaldo ဟာပေကြပေါက်ထွက်ခွာဖို့ကိုဥတည်နေလို့ကျွန်တော်တို့မြင်တယ်ဆိုတော့SSL နဲ့တဲ့ team fan တွေတွေ့ကြတော့တကယ်လည်းစိတ်မကောင်းစရာပါဆိုတော့အဲဒါပေမဲ့ chance ရောမျောလင်းခွင့်တွေအများကြီးရှိပြီးရဲ့အဲခုနကအကိုပြောရတဲ့အချိန်မှာပါရပေါ့နော် pre-season တို့ကလည်းရပိုင်းအတွင်းမှာစရအောင်မယ်ဆိုတော့ဒီ SSL နဲ့တဲ့အသင်းနဲ့သူ Ronaldo ပါလာမယ်ဆိုပြီးတော့အားလုံးကလည်းအားခဲပြီးတော့ဒီ pre-season တို့လက်မှတ်ကိုဒါမရမကဝယ်ချရဲပြီးတော့သူ့ရဲ့ခုနကပြောလို့ပေါ့အားလုံးပေါ့ညီမတို့ရှိ Manchester United ရဲ့ fan မဟုတ်ပေမဲ့ Ronaldo ရဲ့ fan ဖြစ်တယ်အဲ့လိုလူတွေကလည်း Manchester United မှာ Ronaldo ပါလာမယ်ဆိုပြီးတော့သွားပြီးတော့မျှော်လင့်ချက်တွေနဲ့သွားကြည့်ကြတယ်ဆိုတော့အခုဆိုရုပ်တရက်ဒီလိုဖြစ်သွားတဲ့အတွက်ဒီ pre-season တိုးမှာရောဘယ်လိုမျိုး effect တွေသွားရိုက်နိုင်လဲပေါ့နော်ဒီ Ronaldo ရဲ့ပြည်သက်တွေကသူပါလာမယ်ဆိုပြီးတော့မျှော်လင့်ထားတယ်ပေါ့ဟုတ်အဲ့အဲ့လိုမျိုးကဘာလို့ဆိုကျွန်တော်တို့အခုဒါပြီးခဲ့တဲ့ဒါ Champions League ပြိုင်ပွဲကိုကျွန်တော်ကြည့်ရင် Champions League ပြိုင်ပွဲမှာတော့အတော့ Villarreal နဲ့ပွဲမှာကျွန်တော်ကအာဘယ်လိုပြောမလဲဒီဂျာပြည်သက်ပြာ Champions League သွားကြည့်တဲ့ခါမှာမာဆေးယားပြင်းထန်ပြည့်တဲ့တွေလာတယ်။ဘက်ကလီယွန်ကပြင်းထန်ပြည့်တဲ့ချိုးလာတယ်။တချို့စပိန်ကတချို့ပြည့်တဲ့တွေလာတယ်။အကုန်လုံးကရိုနယ်ဒိုပြည့်တဲ့မန်ချက်စတာယူနိုက်တက်ပြည့်တဲ့မဟုတ်ဘူးနော်။ရိုနယ်ဒိုပြည့်တဲ့ပြောချင်တာကကိုယ့်ရဲ့ပင်တိုင်အားပေးတဲ့ clash ရှိပြီမယ်။ရိုနယ်ဒိုကိုတီးတက်အားပေးလို့တကူးတကလာကြည့်ရသူ။ဒါကဥရောပဘက်မှာဆိုဒီလိုပဲအေရှားဘက်မှာလည်းလီဗာပူးအားပေးပြီးရိုနယ်ဒိုကြိုက်တဲ့သူရှိလို့မန်ချက်စတာစီးတီးကြိုက်ပြီးရိုနယ်ဒိုပြည့်တဲ့ရှိတယ်။တစ်ဖက်ကချယ်ဆီကြိုက်ရိုနယ်ဒိုပြည့်တဲ့ရှိလို့အာစနယ်ကြိုက်ရိုနယ်ဒိုပြည့်တဲ့ရှိလို့ဘာစလိုနာကြိုက်ရိုနယ်ဒိုကြိုက်လို့ရှိမှာပဲ။ကျွန်တော်ပြောလို့မရဘူး။အဲ့ဒီမှာအခုဘာဖြစ်လဲဆိုတော့ကျွန်တော်တီးတဲ့လောက်ကဘလုံးပြည့်တဲ့တည်းကြမှာရိုနယ်ဒိုရဲ့ effect ကအခု organizer တွေကတော့ဒါ Cristiano Ronaldo ပြန်လာမှာပြေချပေါက်ဘာညာနဲ့သူတို့ကတော့ဒါပြောထားတာဒါပေမဲ့ report ရတော့အခြေအနေမကောင်းဘူးဒါဒါဒီနေရာမှာကျွန်တော်တို့ Manchester United ရဲ့ plan ဆိုရင်တောက်ကြနေမှာနောက်ဆုံးထားပြီးတော့ pre-season တို့သွားမယ်ကစားမတွေကိုသူတို့စစ်စစ်ဓာတ်တွေဘာတွေလုတ်ပြီးတာနဲ့တောက်ကြနေမှာဘန်ကောက်ကို Manchester နဲ့ fly လုပ်မယ်ဒါဘန်ကောက်မှာဆိုရင်ကျွန်တော်တို့ဒီဒုံမောင်းလေးစိတ်ပေါ့သူတို့ကဒုံမောင်းလေးစိတ်မှာလာပြီးတော့ arrival ဖြစ်မယ်မနက်9နာရီမှာဒီထိုင်းနိုင်ငံကဒုံမောင်းကနေ Manchester United တင်ရောက်လာမယ်အဲ့မှာတော်ပြီးတော့ကြုံမပြေးတတ်တဲ့အားလုံးရှိဒါပေမဲ့ Ronaldo ပါလားမပါလားဘယ်သူမှမသိဘူး Ronaldo ကိုယ်တိုင် Manchester United ပြေးတတ်တော်တော်များများကိုယ်တိုင်ကအန်ရှူာဖြစ်တဲ့အချိန်မှာ organizer တွေကလည်းတော်တော်လေးဆိုဘာလို့ဆိုတော့ Ronaldo ကိုဥတည်ပြီးတော့လှုပ်ထားတဲ့ marketing တွေအများကြီးရှိတယ် United ဆိုလည်းဒီတိုင်းပဲတစ်ဖက်မှာအော်စတြေးလျမှာလည်းဒီတိုင်းပဲသူသွားမဲ့ pre-season tour တွေအားလုံးမှာ Manchester United တို့အခုလောလောဆယ် icon က Cristiano Ronaldo ဖြစ်နေတယ်။အသင်းက player တွေပူကြီးပါပေးကြတယ်။ဒါပေမဲ့အခုလောလောဆယ် club အသင်းတစ်သင်းမှာက market ဖြစ်နိုင်တဲ့ player ရှိအဲ့ market player ကိုအများနဲ့ဦးတည်တယ်။ဆိုတော့အခုတော်တော်များများပဲကျွန်တော် page ကိုလာပြီးတော့အခုကြီးကျွန်တော်ရဲ့လက်မှတ်တွေကျွန်တော်ဝေထားတာရှိတယ်။အကြောင်းအကျောင်း Ronaldo ကလည်းမတည်ကြတဲ့အတွက်ကြောင့်ကျွန်တော်ကြည့်ဖို့အစီအစဉ်ကတော်တော်လေးချန်နေပြီ။ဖြစ်နိုင်ကျွန်တော်လက်မှတ်လေးကိုပြန်ရောင်းပေးပါ။တချို့တွေရှိတယ်ကိုရီးယားကရောတခြားဒီအိန္ဒိယတယောက်တော့အိန္ဒိယလည်းပါတယ်ဟောင်ကောင်လည်းပါတယ်ဒီလိုပေါ့အာရှအာဆီယံတွေအာရှတိုက်ကလည်းတော်တော်များများကရိုနယ်ဒိုပါဖို့မပါဘူးမသေးကြပဲတဲ့အချိန်မှာတော့လက်မှတ်တွေကိုကျွန်တော်ရှိမှလာရောက်ပြီးတော့အကိုကြီးအကိုကအဆက်တွေများလို့ကောင်းပေးပါမှာတယ်တက်တယ်ဆိုတော့ပြောချင်တာကရိုနယ်ဒိုကြောင့် Manchester United တယောက်ပြက်ပြက်ဖြစ်လို့ Manchester United ပြင်းတက်ကလည်းရိုနယ်ကြောင့်ဖြစ်နိုင်ပြီမဲ့ရိုနယ်ဒိုကိုကြီးပဲတိတိအားပေးသူရှိသူ United ကိုပဲအားပေးသူရှိမယ်ဒါပေမဲ့ပြောချင်တာကရိုနယ်ဒိုရဲ့ effect ဟာပြိုင်ပွဲ organizer တွေရောပရိသတ်တွေကမှအများကြီး effect ဖြစ်တဲ့အတွက်ကြောင့်တိုးတစ်ခုလုံးမှာအများကြီးလီဗာပူးရဲ့ပြဿနာဖြစ်လို့ဘာလို့ကသူ fan နဲ့သူ super star နဲ့သူလာတယ်လီဗာပူးဆိုရင်လူငယ်9ယောက်တော့ပေါ်လာတယ်ဒါပေမဲ့ Manchester United မှာအများကြီး effect ဖြစ်တယ်အခုဆိုရင် Ronaldo ကမပါခဲ့ရည်တိတက်ပို့ပေါ့အခုကြည့်ပြ official website မှာ resale တွေပြန်လုပ်နေ resale လုပ်တဲ့လက်မှတ်တွေအားလုံးဟာ United ပဲအချမ်းရာကြီးပဲ Manchester United ပရိသတ်တွေရဲ့ ticket တွေပဲဒါကိုကြည့်ကြည့်အပြည့် official Ronaldo ကအများကြီး effect ဖြစ်သွားတယ်ဘောလုံးပြည့်တဲ့ကြမှာမရေရသေးဘူးနော်မလာဘူးလို့ပြောတာမဟုတ်ဘူးမရေရသေးတဲ့အချိန်မှာတော့ဒီလောက်ဖြစ်တယ်ဆိုရင်တကယ်တော့မလာဘူးဆိုအချိန်တွေတော်တော်လေးဆိုးသွားနိုင်တယ်လာရဲဆိုရင်တော့ဒါအရင် happy ပဲဗျာဒါပြည့်တဲ့တော်တော်များများအတွက်ဆိုတော့ဒါကဒီ Manchester United ပြည့်တဲ့ရော
pre-season 2 မှာ Manchester United နဲ့ကမ်းမဲ့အသင်းတွေအမအော်စတြေးလျမှာဆိုရင် United လက်မှတ်တွေစရောက်မှုတော့မှာဒုက္ခရောက်နေလို့ဘယ်လိုပါလဲမလာနိုင်ဘူးဆိုရင် maybe Hong Kong ဒီထိုင်းအောင်မလာဘဲနေမှာအော်စတြေးလျကိုတိုက်ရိုက်သွားတာလည်းဖြစ်ကောင်းဖြစ်နိုင်မယ်အားလုံးကဆိုးရင်နေရာအချိန်ဒါအများကြီး effect ဖြစ်တယ်ကြာ marketing ရောက်ရော club theme ကဆွဲဆောင်မှုအပိုင်းမှာပေးသက်တွေလာကြည့်ဖို့အတွက်တော်တော်များများဟာအများကြီး effect ဖြစ်သွားမှာ ကြည့်ရထားမဲ့အနေထားမှာရှိနေရပေါ့နော်ဆိုတော့ဒါကလည်းတော်တော်လေးကိုစိတ်ဝင်စားပြီးတော့စောင့်ကြည့်ရမယ့်အနေထားဖြစ်နေရဆိုတော့နောက်ထပ်ခုကညီမသိချင်တာပေါ့နော်ရိုနယ်ဒိုကတကယ်လို့ Manchester United မှာမရှိတော့ဘူး။သူကနောက်တခြားအသင်းကိုသွားမယ်ဆိုလို့ရှင် maybe သူဘယ်အသင်းကိုသွားဖို့ဖြစ်နိုင်ခြေပိုရှိလဲပေါ့ခုနပြောသလိုမျိုးသူ့ရဲ့အသင်းဟောင်းဖြစ်တဲ့ Juventus ပဲပြန်သွားမှာ Real Madrid ကိုကပဲပြန်ပြီးခေါ်မလားဒါရဲ့အများကြီးဖြစ်နိုင်ခြေရအများကြီးရှိတယ်ဆိုတော့အဲ့ဒီကမှဟိုညီမကိုမေးရင်ပေါ့နော် ညီမအော်ဘယ်အသင်းပြန်သွားစေချင်လဲဆိုရင်တော့ညီမရီယယ်ပဲပြန်သွားစေချင်တယ်ပေါ့နော်ဒါညီမရဲ့တကူကိုဒဲစိတ်ဆန္ဒအရာပေါ့နော်ဒါဖြစ်နိုင်ခြင်းမဖြစ်နိုင်ခြင်းခေါ်ခြင်းမခေါ်ခြင်းသူသွားခြင်းမသွားခြင်းဟာလေသူ့ရဲ့ဒီဆီရှင်ပေါ်မှာပဲမူတီရယ်ဆိုတော့သူကတော့တေချာတလောက်ကခုနပြောတဲ့အတိုင်းဆိုရင်တော့မန်ချက်စတာယူနိုက်တက်မှာမရှိဖို့ကတော့ရာခိုင်နှုန်းကအတိအကျပြောလို့မရပေမဲ့ထောက
ီးရမဲ့အတွက်မှာလည်းသူအောင်မြင်မှုတော်တော်လေးရယူခဲ့သူရဲ့ကစားသမားဘဝကိုညီမသတိရဘီယမက်ကနေသတိရဖြစ်ခဲ့ပြီးတော့ညီမကတော့သူ့ကိုပို့ပြီးတော့ရီယယ်မက်ဒရစ်ကိုပြန်သွားစေချင်တယ်ဒါတခြားပြိတ္တတွေလည်းဘယ်လိုရှိလဲရောမသိဘူးပေါ့နော်ဆိုတော့အကိုရဲ့အမြင်ရရောဘယ်အင်းကိုသူ့ကိုသွားစေချင်လဲအဓိကတော့ဒါခရစ်စတီယာနိုရီလိုကနံပါတ်1တွေနဲ့ညီမခုနပြောလို့ပေါ့ဘောအာဆနယ်ပြိတ္တတယောက်ဖြစ်တယ်ရိုနယ်ဒိုအားပေးပြီးမှာအာဆနယ်လာဖို့ဆိုတော့ကြတော့လေဘာလို့ခတ်လဲဆိုတော့နံပါတ်1သူကိုယ်တိုင်ကချန်ပီယံလိဂ်ကင်ကြီးနေဆိုတဲ့အဓိက reason လဲပါတယ်လေပါတယ်နော်ဆိုအာဆနယ်ဘက်ကဥမာအာဆနယ်ပြိတ္တအမာဂန်တယောက်ဖြစ်တဲ့ PS Morgan ဆိုရင်ဒါတကယ်ကိုရုပ်တံဒီ season တည်ဆက်သူဒါတကယ်ကို UK မှာအရင်နာမည်ကြီးတဲ့ celebrity တယောက်ပဲအာဆနယ်မာဂန်ပြိတ္တသူဆိုရင်အာဆနယ်ဂျာစီအောက်မှာခရစ်စတီယာနိုရိုနယ်ဒိုအင်ဂျီလေးတောင်သူလက်ဆောင်ပေးခဲ့ပြီးတော့ဒါအခုချိန်ဟာရိုနယ်ဒိုအတွက်အကောင်းဆုံးပဲငါတို့သင်းကိုလာခဲ့ပါသူခဏခဏတင်နေထားပါတော့ဒါပေမဲ့ပြောချင်တာကဖြစ်နိုင်ရည်အရှိဆုံးကUnited မှာနေမယ်မနေဘူးကလေအခုချိန်ကြီးကျွန်တော်ယတိပဲပြောလို့တော့မရသေးဘူးဒါပေမဲ့ဖြစ်နိုင်ခြေအများဆုံးကသူပြောင်းနိုင်ခြေရှိမယ်ဆိုရင်သူ့မှာပြောင်းနိုင်ကြကအခုလောလောဆယ်မှာဒီအခုသူ့ကိုတကယ်ထက်ထဲဝင်စိတ်ဝင်စားနေတယ်မှာ Bayern Munich ရှိမယ် Chelsea ရှိမယ် Bayern Munich ကတော့တော်တော်များများညင်းထားပေမယ့်ဥမာဟိုတနေ့ကဆိုရင် Bayern Munich ရဲ့ဒီကန်တိုမီကစားမဟောင်းဖြစ်တဲ့ Lothar Matthäus ဆိုရင်ရော်နယ်ဒို39နှစ်ရှိပြီမဲ့သူ့ရဲ့ body structure ဖြည့်ဒီဖွဲ့စည်းပုံသူ့ရဲ့နေထိုင်ပုံလေ့ကျင့်ပုံနဲ့သူဟာ highest level မှာအနည်းဆုံး1လောက်ဆက်နေနိုင်ဝန်ရှိတယ်လို့သူတို့ကယုံကြည်တယ်။ဘိုင်ယန်ကိုယ်တိုင်ကလည်း Lewandowski တာထွက်သွားခဲ့ရင်သူ့ကိုခေါ်လိုက်ရင်တကယ်ကိုအသုံးဝင်နိုင်တဲ့ခွင့်မှုတစ်ယောက်ဖြစ်ပြီးတော့ Bundesliga မှာသူအနည်းဆုံးသွင်းကို30လောက်အတားလေးသွင်းနိုင်တယ်ဆိုပြီးတော့သူကချီးကျူးပြီးတော့ရော်နယ်ဒိုကိုခေါ်သင့်တယ်ဆိုပြီးတော့သူ့အသင်းကစိတ်ပြောင်းနေတယ်စိတ်ပြောင်းနေအောင်လို့ပြန်ပြီးတော့သူက request လုပ်ထားတာတိုက်တွန်းထားတာကြီးတွေ့ရတယ်ဆိုတော့ Bayern Munich ကအခုလောလောဆယ် Bundesliga ရ favorite ရ Ronaldo ပြန်လာနိုင်တဲ့အသင်းအနေနဲ့ပြောင်းနိုင်တဲ့အသင်းအနေနဲ့ favorite ဖြစ်နေလို့ဒုတိယမှာကျွန်တော်ရေမန်းစားဆုံးက Chelsea Chelsea ကဘာကြောင့်တကယ်လူချင်းလဲ Chelsea ကရနိုင်ချင်ရှိလားရနိုင်ချင်ရနေတယ်မင်း Chelsea ဘာလို့ချင်းလဲဆိုတော့ Ronaldo agent ဖြစ်တဲ့ Jorge Mendes နဲ့ Chelsea အသင်းပိုင်ရှင်ဖြစ်သူတို့ဆွေးနွေးခဲ့ကြတယ်တကယ်လဲဆွေးနွေးတယ်ရန်ဒိုကို serious ထားပြီးခေါ်ဖို့ဒီနေရာမှာ 2K နဲ့ပါသူကဆွေးနွေးရတယ်။ 2K ကရောရန်ဒိုရောက်လာခဲ့ရင် debut ဟာနဲ့အံဝင်ပါမလား။ရန်ဒိုကြောင့်သူ့ရဲ့ကစားကွက် plan ပြောင်းသွားမှာလား။ဒါတွေကိုသူတို့ဘက်ကစဉ်းစားရတယ်။အဲ့ဒီအချိန်မှာ Chelsea ကဒုတိယ favorite ဖြစ်တယ်။အဓိကတော့ပိုင်ရှင်သစ်လည်းဖြစ်တယ်။ American လူမျိုးတွေကြောင့်ရှင်းနေတာ။ American မှာရန်ဒိုကြော်ကြားဖို့အတွက်ရန်ဒိုရဲ့ brand နဲ့ Chelsea ပူပေါ်ပြတာဖြစ်အောင်လုပ်မယ်။ပတ်စံလည်းအများကြီးရှာ။ဒါသူတို့ကောင်းတယ်မှာ။နံပါတ်1စီးပွားရေးရှုထောင့်အောင်လည်းကျွန်တော်ကြည့်တာ။ရော်နယ်ဒိုလိုကစားမတယောက်ကိုပေါ်ရင် jersey million ချီရိုက်ခံရိုက်ရမယ်။ပတ်စံတွေအများကြီးရမယ်။ sponsor ကြီးတွေအများကြီးတိုးမယ်။တစ်ဖက်မှာလောကလာတာလည်းငားသေးမကပေးရ။ဆိုတော့ရတာလည်းရမယ်၊ပေးရတာလည်းပေးရမယ်။ပိုရင်ကြီးမားတဲ့တယောက်ကိုဒါခက်ကစားလာမှပြခေါ်လိုက်ပြီဆိုရင်ဒီနောက်ဆက်ပြောမှာသူတို့ပေးဆက်ရမှာဟာရှိလို့ပြန်ရမယ် reward တွေအများကြီးရှိတယ်။ဆိုတော့အလုံးက 50-50 ဖြစ်နေ။ဖြစ်နိုင်ခြေအများဆုံးက Chelsea နဲ့ Bayern Munich ဖြစ်ပေမဲ့အသင်းဟောင်းတွေကိုပြောင်းမယ်ဆိုတော့ကျွန်တော်အမြင်တော့ Sporting Lisbon ကဖြစ်နိုင်ရည်ရှိဆုံးဖြစ်တယ်။ Juventus ကလည်း financial ရမတောင့်တင်းဘူး။ Real Madrid ကလည်းပြန်ခေါ်ဖို့တော်တော်ခက်တယ်။ဘာလို့လဲဆိုတော့သူတို့ကလည်းလူငယ်တွေနဲ့အစားထိုးနေတယ်တသိလုံးမှာ။ဆိုတော့မဖြစ်မနေတင်းရွေးရမယ်ဆိုရင်ဒီ Sporting Lisbon ကသူ့အတွက်ဖြစ်နိုင်ရည်ရှိဆုံးဖြစ်တယ်။ဒါပေမဲ့သူပြန်မယ်ဆိုရင်အသင်းဟောင်းတွေက Sporting ဖြစ်ပြီးတော့ဒီအသင်းအသစ်တွေတွေကဆိုရင်တော့ Bayern Munich တို့ Chelsea တို့ဒါကျွန်တော်အမြင်ပေါ့။ဖြစ်လာနိုင်ခြေရှိတယ်ဒါပေမဲ့
နေမာနဲ့ထွက်မှာက 50-50 ပဲဒါကတော့ဒါလက်ရှိအမှန်တရားပေါ့ဟုတ်ဆိုတော့အခုလက်ရှိကလည်းအားလုံးကလည်းစိတ်ဝင်စားနေ 50-50 ပဲပြောကြပါစို့ပေါ့နော်ဘာလို့လဲဆိုတော့မသေးကြသေးတဲ့အနေအထားတစ်ခုမှာညီမတို့ကဟို percentage ရှိုက်ပြမယ်ဆိုလို့ရှိရင် 50-50 အနေအထားပေါ့ဆိုတော့ဒီလိုအနေအထားမှာအကိုရဲ့ဂျာပရိသတ်အတိအကျအနေနဲ့အဒါမှမဟုတ်လို့ရှိရင်လည်းစီရိုနယ်ဒိုအကွာစီရိုနယ်ဒိုဖန်ဖြစ်ပါဦးအကွာတော့မက်ဆီဖန်ဆိုတော့ဂျာပရိသတ်ရောက်နေနေပေါ့နော်အဘယ်လိုပြောမလဲဒီ Manchester United မှာဆက်ရှိတာကသူ့ရဲ့ live jam တွေရဲ့အတွက်ပိုကောင်းတာလားတခြားအသင်းပြောင်းရွှေ့ခြင်းကသူ့အတွက်ပိုပြီးတော့ကောင်းလားညီမကတော့ Ronaldo fan တယောက်အနေနဲ့ဆို Manchester United မှာရှိရတဲ့သူ့ကိုပိုပြီးတော့အောင်မြင်ပြီးသားကစားသမားတယောက်ကို title ကြီးဆက်ရဖို့အတွက် supporting ပေးနိုင်တဲ့အသင်းကိုတွားတာတော့သူ့ရဲ့ချင်းရှိနေတဲ့ကစားသမားဘဝအတွက်အကောင်းဆုံးဖြစ်မယ်လို့ညီမကတော့ Ronaldo fan တယောက်အနေနဲ့ဒါသုံးသပ်မိရဲ့အကိုအနေနဲ့ရရောဂျာပရိသတ်အနေနဲ့ဆက်ရှိစေချင်လားတခြားတင်သွားစေချင်လားအဲပြောဖို့တော့ခက်တယ်ဗျာဥမာမနစ်ကလိုမျိုးနီးဖြူဟာပိုင်းလဲမတီးကြမနစ်နီးဖြူဟာပိုင်းလဲမရှိအသင်းလိုက်လဲကစားကွက်မကောင်းနောက် struggle ဖြစ်တယ်ဆိုရင်တော့ဗျာဒါကျွန်တော်တို့ပြိုင်မဲ့ပြေးတဲ့တယောက်နေလဲဆိုတော့သူ့အသင်းမှာဆက်ရှိချင်တယ်ဘာလို့ဆိုရှင်းလဲဗျာအဲဘာလို့ဆိုအသင်းက struggle ဖြစ်နေလေကျွန်တော်တို့ကပြိုင်မဲ့အသင်းတစ်သင်းဖြစ်ယုံနေလေဒါပေမဲ့ပြန်ကြည့်တာပေါ့ဘောလုံးပြေးတဲ့တယောက်နေလဲကြည့်ကြတော့ဘယ်လိုပြောလဲဆိုတော့ okay a highest level မှာသူလဲခွန်ပြီးဖြေမက်ဆီလဲခွန်ပြီးဖြေသူတို့နောက်ဆုံးကရာမာဘွားလက်ကျန်ကရာမာမှာအောင်မြင်တဲ့အောင်မြင်မှုတွေနဲ့အဆုံးသတ်စီခြင်းတွေဒါကတော့ဒါအယူသားဆုံးဝန်ခံတာပဲဆိုတော့ပရီးမီးယားလိတက်ဆိုင်တော့ကျွန်တော်တို့ဥရောပလိရောက်နေကြိုက်တယ်ဥမာဒီပဲရစ်စိန့်ဂျာမိန်ဥမာဘိုင်းမြူနစ်ကိုသွားတာဖြစ်ဖြစ်အဲရယ်မက်ဒရစ်ကိုတကြောပြန်သွားတာဖြစ်ဖြစ်နိုင်ရည်နေတယ်ပြင်မယ်ကျွန်တော်ပြောချင်တာဥမာ maybe Chelsea ကိုပြောင်းလိုက်ပြီးတော့ Chelsea နဲ့ Manchester United ကြားက attention နဲ့ဒါပရီးမီးယားလိမှာ different ကျွန်တော်တို့က different something different ကိုကျွန်တော်မြင်နေတယ်လို့ရှင်နေဟုတ်တယ် Manchester United နဲ့ကျွန်တော် Ronaldo ဆိုတဲ့ပုံကြီးကကျွန်တော်တို့2004နဲ့2009ခုနှစ်ကကျွန်တော်တွေ့ခဲ့ပြီးပြီ5နှစ်အခု100ဒီထပ်တွေ့တော့6နှစ်ဆိုကျွန်တော်တို့က something different ဖြစ်နိုင်ကြီးရှိတာလေးကိုတွေ့ခြင်းတကား Ronaldo ကဘယ်အသိရောက်ရောက်ဖြစ်ဆုံးပြတဲ့အနေထားကြောင့်ဒါ something different ပေါ့ဖြစ်နိုင်တော့ Premier League ထက်တခြားလိမှာတွေ့နေခြင်းလေဒါပေမဲ့လေဒါကလို့ Ronaldo Manchester United မှာဆက်ရှိတယ်ဆိုရင်လည်းကျွန်တော်တို့ကဒါဘာမှပြဿနာမရှိဘူးဒါမဲ့ Chelsea ကိုရောက်သွားတယ်ဆိုရင် Chelsea ကရောဘယ်လိုပုံစံနဲ့သွားမှာလဲ Chelsea နေထားဘယ်လိုရှိမလဲ Manchester United ကရော Ronaldo မရှိတဲ့ life မှာဘာတွေဖြစ်မလဲ Chelsea နဲ့ဘယ်လိုရှိမလဲဒါလို့ပေါ့ကျွန်တော်တို့က something different ဖြစ်ချင်တယ်ဒါမဲ့ Ronaldo ဟာ one of the best one of the greatest player တယောက်ဖြစ်တဲ့အတွက်ကြောင့်ဒါဘယ်လိုပဲဖြစ်ဖြစ်ဒါကျွန်တော်တို့ Ronaldo မရှိတော့ဒါတင်အောင်ပြုလို့ club level မှာအောင်မြင်မှုအဆင့်တန်းရှိရှိနဲ့ကျွန်တော်တို့တွေ့ချင်တယ်ဟုတ်ဆိုတော့Ronaldo အနေနဲ့ဒါအနည်းဆက်ဆုံးဆိုလို့ရှိရင်မြဝါချင်းတင်ဒီအာရှမှာရှိတဲ့ပြိသက်တွေမြင်တွေ့ခွင့်ရမယ်ဒီ pre-season တိုးမှာသူကတော့ပါမလားမပါဘူးလားဒါခုနပြောဆိုပြဿနာကြီးအများကြီးဒါ time ဘက်ကဖြေရှင်းရမယ်အနေထားရှိရမပါလာခဲ့ရင်ပေါ့နော်ဆိုတော့ဒါကလည်းရက်ပိုင်းတွင်းမှာပဲဖြစ်တော့မယ်ဆိုတော့ရန်လည်းစိတ်ဝင်စားဖို့ကောင်းပါတယ်ပါလာရင်တော့အကောင်းဆုံးပဲအကုန်လုံးမျှော်လင့်ထားတဲ့အတိုင်းမြဝါချင်းတင်အခုပြောဆိုပေါ့နော်မြင်တွေ့ခွင့်ရမယ်အခွင့်အရေးရတော့ရမယ်မပါလာခဲ့ဘူးဆိုလို့ရှိရင်တော့ ticket တွေပြန်ရောက်ပြီးတော့ကြည့်အောင်ကြည့်ပါမလားပေါ့เนาะဒါကတော့နောက်ပြောဆိုမျိုးအသင်းကိုတကယ်အားပေးရဲ့ Manchester United fan စစ်စစ်တွေဆိုလို့ရှင်တော့ maybe ကြည့်မယ်ခုနပြောဆိုမျိုး Cristiano Ronaldo ကိုအသင်းကိုအားပေးရမဟုတ်ဘဲနဲ့ဒါ personally ရပါပေါ့เนาะ Cristiano Ronaldo ကိုပဲအားပေးရဲ့ဆိုလို့ရှင်တော့လေဒါခုနပြောဆို ticket ပြန်ရောက်ချမယ်ပေါ့ဒါကလည်းအရင်သိဝင်စားဖို့ပေါ့နည်းဆိုတော့ဒီအပိုင်းတွင်မှာဘလို့အပြောင်းလဲဖြစ်သွားမလဲ Cristiano Ronaldo ရဲ့ဒီ hit ဖြစ်နေတဲ့အကြောင်းအရာကအရင်ကိုစိတ်ဝင်စားဖို့ကောင်းပါတယ်ဆိုတော့နောက်ဆုံးအနေနဲ့အခုမေးချင်တာဒီ Cristiano Ronaldo ရဲ့ fan တွေအတွက်အကိုအနေနဲ့ဘာများပြောချင်လဲပေါ့နော်ဆိုတော့ဟိုဥမာအကိုအကွာဂျာပရိသတ်ဖြစ်တဲ့အတွက်ကြောင့် fan တွေဟိုခုနပြောလို့ Manchester United fan တွေလည်းပါတာပေါ့နော်ဆိုတော့အတင်းမှမရှိတော့ရင်သူတို့မှလည်း feeling ဖြစ်မှာပဲဒါလို့ဆိုတော့ဒါ Manchester United နဲ့ Cristiano Ronaldo ဆိုတာလည်းဒါအင်းအတွင်းမြင်ခဲ့အတင်းဟောင်းပြန်လာတဲ့အရန်ပျော်ကြတယ်ဘာလို့ဆိုတော့မန်ချက်စတာယူနိုက်တက်ကိုဒီဆီရိုနယ်ဒိုရောက်လာတဲ့အချိန်မှာအရန်ဝဝကွဲသူရဲ့အရန်ပျော်ကြတယ်အဲ့လိုအချိန်မှာတခါဘာမှတောင်းမကစားရသေးတရားသီးအောင်မပြည့်တဲ့အချိန်မှာသူ့အနေနဲ့ဒီလိုမျိုးတခါအတင်းကနေပြန်ပြောင်းမယ်ဆိုရဲဟိုဖြစ်သွားတဲ့အချိန်မှာပေါ့နော်ဒါမန်ချက်စတာယူနိုက်တက်ရဲ့ fan တွေကလည်းခံစားရမှာပဲဘယ်လိုပဲဖြစ်ဖြစ်ဆီရိုနယ်ဒိုအားပြည့်ပြိတက်ပဲဖြစ်ဖြစ်မန်ချက်စတာယူနိုက်တက်ကပြိတက်ပဲဖြစ်ဖြစ်သူတို့အတွက်အခုအနေနဲ့ဘာများပြောချင်ပါလဲအဲအမှန်တမ်းပြောရင်ဗျာတယောက်နဲ့တယောက်တော့မတူဘူးဗျာရိုနယ်ဒိုအသီးသန့်ကြိုက်တဲ့လူက United ကအခုလက်ရှိ struggle ဖြစ်နေတော့သူတို့ကထွက်စီခြင်းပါ။တောင်းစီခြင်း။ဘာလို့ဆိုတော့သူအောင်မြင်ဖို့အတွက်သူ supply တွေရဖို့အတွက် highest level မှာ compete ဖြစ်ဖို့အတွက်ထွက်စီခြင်းပဲ။ဒါ United ပြေးသက်စစ်စစ်ကြတော့ရိုနယ်ဒိုလည်းကြိုက်တယ် United ကြတော့အသင်းမှာဖြစ်နိုင်အနေနဲ့ရှိစီခြင်းပါပဲ။ဒါကတော့ရှင်ရှင်လေးဥမာ Barcelona ပြေးသက်တယ်ဆိုလီယိုမက်ဆီကိုဘယ်လိုအခြေအနေမှာဖြစ်ဖြစ် Messi နဲ့ Barcelona ကိုပဲရှိစီခြင်းပါ။ဟုတ်
လေဘောဘောဆိုတော့ United ပြည်သားတချို့ကြောက်လေ Ronaldo ကြောက်ကစားကွက်နေတယ်ဘာညာလို့သူတို့ယူစားတဲ့ပုံစံလေး Ronaldo ထွက်သွားပြဿနာမယူငါတို့အားပေးတာ United ဖြစ်တဲ့တကြောင် Ronaldo မရှိလေပြဿနာမရှိဘူးလို့ခံယူထားလို့ရှိမယ်ဒါပေမဲ့တေးကြတာတော့ Ronaldo ကြောက် Manchester United ပြည်သားအများကြီးထပ်တိုးလာခဲ့တယ်ဒီဟာဒီကဘာကြောင့်လဲဆိုတော့ကျွန်တော်တကယ်ကြီးတော်တော်များများအရင်တော့က United အသေးကြုံဒါပေမဲ့အခုနောက်ပိုင်းအပ်ပန်းနောက်နေများတဲ့ခါမှာသူတို့ဘောလုံးဘက်ကိုလစ်လူရှိလို့ကြားပြီ10နှစ်လောက်ရှိပြီRonaldo ပြန်ရောက်လာတော့မှချက်ချင်း excited ဖြစ်ပြီးတော့တောင်းဆိုပြန်အားပေးတယ်။ဒါအောင်ကြီးကြီးအဖြစ်ဂျီလိုပြည်သက်တွေထောင်ပေါင်းများများတော့ရှိမှာထောင်ကြီးတောင်းကြီးတန်းကြီးရှိမှာ။အဲ့အတွက်ကြောင့်ဒါ Ronaldo ကိုပဲဥတည်ပြီးအားပေးတဲ့ပြည်သက်တယောက်ကွယ်သူသွားလျာနေတာကိုဆက်လိုက်မှာဖြစ်မယ်။ United ပြည်သက်တွေကတော့သူ့ဘော်ကိုရှိနေခြင်းနဲ့ပြည်သက်ရှိလို့မရှိနိုင်ဘူး။ဒါပေမဲ့တေချာရတာကလက်ကျန်ရာသီပဲဖြစ်တဲ့အတွက်ကြောင့်လက်ကျန်တစ်နှစ်နှစ်လောက်တော့မကျော်တဲ့အချိန်တော့ဖြစ်နိုင်ရင်ဝေဖန်ပြစ်တင်တာထက် enjoy လုပ်ဖို့နဲ့ဒါလက်ခံဖို့ပဲ။ဒါကတော့ကျွန်တော်ပြောချင်တယ်ဟုတ်လေတော်တော်မှလည်းဟစ်ဖြစ်နေတယ်မန်စတာယူနိုက်တက်မှာသူဆက်ရှိမလားမရှိဘူးလားဆိုရလဲအရင်စိတ်ဝင်စားဖို့ကောင်းမြန်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးညီမတို့ရဲ့အမြင်အကိုရဲ့အမြင်ဓာတ်ကိုဖလှယ်ပြီးတော့ပြောပြပေးခဲ့ရတယ်ဒီလိုပဲညီမတို့နဲ့အမြင်မတူတဲ့သူတွေလည်းကြီးစုနေတဲ့ပြည်သက်တွေမှာအများကြီးရှိမှာပဲဆိုတော့ဘလိုဖြစ်ဖြစ်တူတူယောက်ရဲ့အမြင်ကိုဒါကိုယ်ပိုင်အမြင်ဖြစ်တဲ့အတွက်ကြောင့်ဘလိုဖြစ်ဖြစ်လူတိုင်းမှာကိုယ့်အမြင်နဲ့ကိုဆိုတော့လေဒါလိုပဲဖြစ်ဖြစ်ပါစီရိုနယ်ဒိုဆက်ရှိခြင်းဆက်မရှိခြင်းတခြားအသင်းရောက်ခြင်းကိုမျော်လင့်တဲ့အသင်းရောက်ခြင်းမရောက်ခြင်းဆိုတာထက်ဒီစီရိုနယ်ဒိုဆက်ပြီးတော့အားပေးရဖန်ကြီးရှိမှဆိုရင်လည်းဆက်ပြီးတော့သူ့ကို supporting ပေးကြပါလို့ပဲညီမကတော့နောက်ဆုံးအနေနဲ့ပြောချင်ပါတယ်ဟုတ်ကဲ့ပြဒါတော့နမေဂျိုစူပါစတာခရစ်စတီယန်ရိုနယ်ဒိုနဲ့ပတ်သက်တဲ့အနာဂတ်အကြောင်းရိုနယ်ဒိုရဲ့လက်ရှိအခြေအနေကသူဖြစ်လာနိုင်မဲ့အခြေအနေတအားလုံးကိုဒါတုံးသက်တည်ဆက်ပေးတာဖြစ်ပါတယ်။ဒါကျွန်တော်တို့ဒီကနေ့အစီအစဉ်ကိုရိုနယ်ဒိုနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်နဲ့အတူပါဝင်ဆွေးနွေးပေးတယ်ညီမငယ်အိတ်တာလေးနဲ့ကိုလည်းအထူးပဲကျေးဇူးတင်ပါတယ်။ဆိုတော့ကျွန်တော်တို့နောက်တစ်ပတ်ဒီလိုအချိန်မှာပြန်လည်ဆုံတွေ့အောင်ဗျာ။အားလုံးကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါရှင့်။